မင်္ဂလာပါ Henry Diary ပြန်နေပြီးတော့ပြန်လည်ကြိုးဆိုပါတယ်ဒီနေ့မှာတော့ချက်ပေါင်းလေးလက်ဆောင်ရထားပါတယ်အဲ့ဒါလေးကိုစပြပါပါအဲ့တော့တူတူလိုက်ပြီးတော့ဖောက်ကြည့်လိုက်ရအောင်ဒီချက်ပေါင်းကတော့ခါတိုင်းမြင်နေကြရင်လည်းမတူပဲနဲ့ခွဲထွက်နေတဲ့ပုံစံလေးနဲ့လာတယ်။ဘာလဲဆိုရင်တော့သူကဒီလိုမျိုးချင်းလေးရယ်မပြောဘက်ကလေးရယ်ပြီးတော့ဒီမျိုးဝါဘူးလေးရယ်ပေါ့နော်လာပါတယ်။စိုင်းနာမည်ကတော့ဇီဇဝါကပါ။ဇီဇဝါငါးခင်နဲ့စားပွဲဆုံးဆိုပြီးတော့အဲ့ဒီစိုင်းကနေပြီးတော့ကျွန်တော်တို့လက်ဆောင်ပေးထားပါတယ်။အခုတော့ဒီဟာလေးကိုအတူတူဖောက်ကြည့်ပြီးတော့စားလိုက်ရအောင်ပေါ့နော်။ကဲအခုတော့လက်ရွေးပြီးသွားပြီဆိုတော့စပြီးတော့ထောက်ကြည့်လိုက်ရအောင်ဘယ်ဟာကဘယ်လိုလေးလဲဘောနော်သူကပလတ်စတစ်လုံးဝမသုံးထားဘဲနဲ့သဘာဝကရတဲ့ပစ္စည်းတွေကိုပဲအဓိကထားပြီးတော့သုံးတယ်ပတ်ဝန်းကျင်ကိုအဲ့လိုမျိုးဂရုစိုက်တဲ့ပုံစံပေါ့နော် environment safe ဖြစ်တဲ့ chemical တွေဖြစ်တဲ့ plastic တွေပေါ့ဘူးတွေကိုမသုံးချင်တာဒါသူ့ရဲ့အဓိကtarget ပေါ့နော်အဓိကအဲ့လိုဖြစ်စေချင်တယ်ပြီးတော့ကျန်းမာရေးကိုသူကအထူးဂရုပြုချင်တယ်ဆိုပြီးတော့လည်းပြောထားတယ်အားကြောင့်မို့လို့ဒီတက်ပေါင်းမှာဆိုလို့ရှိရင်လည်းအနံ့အရာဓာတ်တွေကိုတခြားပြင်ပက chemical တွေဖြစ်တဲ့အဲ့လိုအချိုမှုတ်လိုဟာမျိုးတွေကိုသူကမသုံးဘဲနဲ့ပေါ့နော်အခုဂျင်ဆင်းတို့ဒီလိုတရုတ်စီးဒီတို့အဲ့အရာတွေ ਨੇ ပေါင်းထားတာလို့ပြောပါတယ်โอ้หมุ้ยนี่ล่ะครับเว้ยถ้าเรามาเอ้นี่ดีป่ะเนาะเอ้นี่ไปมั้ยแล้วหมุ้ยนี่ตรงมั้ยโอเคถ้าก็เนี่ยมาแจกไอ้แจกต้อแจกป่ะမျိုးမျိုးขอနေได้จัดตาว่ะဒီมาอะกองลงโอ้ปုံซันละเปียเถอะป้องท่าราဖြစ်ไปได้တော့ตะแน่ๆหนีบูนี่จ้ะကိုရီးယားဂျင်ဆင်းမြစ်လေးပါအဲ့တော့ဒီမှာတရုတ်အဲ့လိုမျိုးဇီးသီးလေးတွေပါမယ်ပြီးတော့ဒီမှာအစီလေးတွေပေါ့နော်ဒါလေးလည်းတော့မသိဘူးတော့မှုန်းနေရပဲမပြောဘက်လေးနဲ့အုပ်ပေးထားတယ်အုပ်ပေးထားတယ်အဲ့တော့ဖွင့်ကြည့်မယ်ဟိုးအပြည့်ပဲပြည့်ထည့်ထားတာပဲအပြည့်ကိုမှမှုန်းမှုန်းလေးတော်တော်လေးလည်းမှုန်းရပါနော်အဲဒီမှာစိုင်းနာမည်လေးနဲ့ပါပါတယ်။ Okay အဲ့တော့အဲ့ဒါကိုကျွန်တော်ဘာနဲ့စာမလဲဆိုတော့ဒီမှာကျွန်တော်အချင်းလေးထည့်ထားတယ်။ပြီးတော့ Jasmine D စပယ်ပန်းလက်ဖက်ချောက်ကလေးနဲ့ဒီကလေးနဲ့ကိုစာမှာပါ။အဲ့တော့ဒီလိုစာလိုက်အောင်။ကျွန်တော်မစားရင်အကုန်လုံးကြွေးပါရခင်ဗျာ။စားပါအောင်။အဲ့တော့စားပါမယ်။တော်မန်စားပြီးတော့စားမယ်။တော်မန်chicken wing chicken wing ซาโรเมมานี่จับป่ะคุยเนี่ยแหละชิ้นนี้เนี่ยเชื่อไว้โนมาจะล้ายาดาเปวายาเอแล้วถ้าไอ้โชม้งนี่อันนั้นนี่อะไรบ้างบ้างไม่ป่าวลงว่าไม่ป่าวကျသားရဲ့တကယ်အချို့အရာသာလေးတိုင်းမင့်နေလိုက်တာနှင်းတောက်ကြည့်အောင်မယ်ကျတော့ရအောင်ဘယ်လိုရသရှိလဲထူဆန်မယ်ပုံမှန်ဇွန်းနဲ့တောက်နေကြအခုကဘာကြည့်အောင်လဲတောက်ပါရဲ့ဒါနံပါတ်၁ချမ်းမိုက်တယ်ခေဆက်ထားမယ်မွှေးနေရပဲဝါနဲ့လေးရလဲလေဝါနဲ့လေးကမွှေးနေရောတောက်ရလဲလေးကရတာတစ်မျိုးလေးမြမကျဲလေးတပါလား
အဲ့တော့စကောင်းလိုက်ပြီဆိုတာဖဲ့တယ်ပြီးတော့စားတာပိုကောင်းမယ်ထင်တယ်စီစီးလေးစားလိုက်အောင်ထည့်မယ်ဟုတ်ကဲ့ပါစားတော့လည်းအရင်ကောင်းပါတယ်အဲ့တော့ဒီကြက်ပေါင်းအရေလေးရဲ့ကြက်ပေါင်းရေကအရင်လိုက်ဖက်ပါတယ်ဒီဟာလေးကိုဟင်းပကံထဲမှာထည့်ပြီးတော့မှဇွန်လေးနဲ့တခြားခတ်တော့မယ်ဆိုရင်လည်းအများကြီးအဆင်ပြေပါတယ်ခင်ဗျာကျွန်တော်ကတော့တော်တော်လေးကိုဘိုက်ကတော့ပါပြီအကောင်လုံးကိုလည်းပြစ်သွင်းလိုက်ပါပြီကျွန်တော်အခုစားပြတဲ့ကြက်ပေါင်းလေးကိုဒီစည်းစဝါဆိုင်မှာမှာမယ်ဆိုလို့ရှိရင်တော့ကျွန်တော်အမလင်းလေးချပေးခဲ့ပါမယ်ခင်ဗျာအဲမှာကျင်နေဆိုလို့ရှိရင်တော့ဒီပွဲတပွဲဈေးကအဲ cash ပေါ့နော်ငွေသားနဲ့ရှင်းမယ်ဆိုလို့ရှိရင်မြန်မာငွေ1000ခွဲကျတင်มาဖြစ်ပြီးတော့ mobile banking တွေနဲ့ရှင်းမယ်ဆိုလို့ရှိရင်တော့16500ကျမှာဖြစ်ပါတယ်အဲလုံးဝတဘာဝကျမကြီးအထောက်အကူပြုအာဟာရပြည့်ဖို့လို့အတွက်တရားလေးစီမံထုတ်လုပ်ထားတာကြောင့်မို့လို့ကျမကြီးနဲ့မကန့်ညီမှာလုံးဝစိုးရိမ်ကြမလို့ပါဘူးခင်ဗျာတို့ဒီလိုမျိုး COVID-19 ကာလတွေမှာအားရှိအောင်လို့အဲစားကျင်နေလုံးဝဘေးရဆူကျိုးလည်းမရှိချင်ပါဘူးဆိုလို့ရှိရင်တော့အခုလိုမျိုးတဘာဝစစ်စစ်ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့အာဟာရရှိရဲ့ဂျင်ဆင်းနဲ့လုပ်ထားတဲ့ဆေးဘက်ဝင်ကြက်ပေါင်းလေးကိုမှာယူစားသုံးဖို့လို့အတွက်ကြိုက်တွန်းချင်ပါတယ်ခင်ဗျာအားလုံးပဲတာရတဲ့နေလေးပိုင်ဆိုင်ပါစီခင်ဗျာတတား